ဒီဖုန်းကတကယ်ပဲလက်ရှိမြန်မာပြည်ကိုဝင်နေတဲ့ flagship ဈေးကွက်မှာ price to performance ကောင်းကောင်း flagship ဆန်ဆန်ဖြစ်နေတဲ့တစ်ခုတည်းသောဘယင်လို့ပြောလို့ရတယ်ပြန်စဉ်းစားကြည့်ရရင်အနူတော့ကလူကြောဖြစ်နေတာကွာ Okay TBH ဖက်နဲ့ကြိုဆိုပါတယ် Mi series မှာကျွန်တော်နောက်ဆုံးကင်ခဲ့ဘူးတာက Mi 11 Mi 12 series ကကျွန်တော် review မလုပ်ဖြစ်လိုက်ဘူးဆိုတော့ဒီနေ့ Mi 13ကိုကျွန်တော်တို့ကန်ကြည့်ခြင်းဘယ်လိုခံစားချက်ရလဲအဲ့ဒါကို Mi 12နဲ့ရှင်းတဲ့ကျွန်တော် Mi 11နဲ့ပဲရှင်းပြလိုက်မယ် Mi 11ရဲ့နောက်ပိုင်းမှာ Xiaomi ရဲ့ Mi series အပေါ်ကိုကန်ရတဲ့ပုံစံကနည်းနည်းလေးပြောင်းသွားတယ်အရင်ကလိုမျိုးဈေးနည်းနည်းပိုတက်တာတဲ့ flagship killer ပုံစံမျိုးထက်ပို့ပြီးတော့ premium လဲဆန်လာသလိုကင်မရာပိုင်းမှာလည်း light ကားနဲ့ပေါင်းပြီးတော့ပိုကောင်းအောင်ကြိုးစားလာတယ်ဈေးလည်းပိုကြီးလာတယ်ဆိုတော့ဒီနေ့ review လုပ်ပေးမယ် Mi 13က Xiaomi ရဲ့ flagship device တစ်ခုအနေနဲ့ဘယ်လိုနေလဲကြော်ညာလေးပြင်ကြည့်လိုက်အောင်ဆိုဒီနေ့ video ဖြစ်မြောက်ရေးကိုကူညီပေးထားတာတော့ကျော် mobile မော်ဒယ်မြန်ရဖြစ်ပါတယ်ဖုန်းတွေကိုလက်လီပဲဖြစ်ဖြစ်လက်ကားပဲဖြစ်ဖြစ်ဈေးတက်တာနဲ့ပစ္စည်းမှန်မှန်ကန်ကန်လိုချင်တယ်ဆိုလို့ရှိရင်ကျော် mobile မော်ဒယ်မြန်ကိုတစ်ချက်တွားကြည့်လိုက်ပါကျွန်တော်တို့ description ထဲမှာလည်းကျော် mobile မော်ဒယ်မြန်ရဲ့ page ကို mention လေးခေါ်ပေးထားပါတယ်ပထမဆုံးကျွန်တော်တို့သတိထားမိတာကတော့ထုံးစံတိုင်းသူ့ရဲ့ build quality နဲ့ hand feeling နဲ့ hand feeling က Mi 11နဲ့ဘာမှမဆိုင်တော့တာ Mi 11ကသူက curved display နဲ့ aluminum frame နဲ့ပုံစံမျိုးထွက်လာနေပြီးတော့ Mi 13မှာကျတော့ flat display ဖြစ်သွားတယ် stainless steel ဘေးပေါင်ပုံစံပေါ့နော်ဟိုဘေးပေါင်ပြပြကြီးနေဖြစ်သွားတယ်ကန်ရတဲ့ hand feeling ကတော်တော်လေး premium ပိုဆန်လာတယ်ပိုအကျန်းခံတယ်လို့လည်းခံစားချက်မျိုးရတယ်ထူးဆန်းတာက overall အထူမှာတူတူပဲဆိုပေမဲ့အပေါ်ရောအောက်ရော curve ဖြစ်နေတဲ့ Mi 11ကကန်ရတာအများကြီးပိုပါတယ်လို့ထင်ရတယ်Mi 13က stainless steel နဲ့တူတဲ့ဒီ boxy ဖြစ် aluminum frame နဲ့ဆိုတော့ဒီ Nothing Phone 1တို့ iPhone 13 14အဲ့ကောင်တွေကန်ရတဲ့ခံစားချက်နဲ့တူတယ် form factor ကလည်းအရင်ကြီး compact တော့မဖြစ်ဘူးလက်ကြီးတဲ့သူဆိုလို့ရှိရင်တော့ one hand သုံးလို့ရလောက်တဲ့အနေထားမှာတော့ရှိတယ် display buzzer တွေကလည်းပပလေးလေးဘက်စလုံးမှာညီးနေတာပဲအလေးချိန်ကလည်းသူက Mi 13မှာ5 gram လောက်ပိုပေါက်သွားပေမဲ့ hand feeling မှာပိုပေါက်သွားရဲဆိုတဲ့ခံစားချက်မျိုးကိုမရဘူးအောက်ပိုင်းပိုလေးနေတဲ့ weight distribution ကြောင့်လားဒါမှမဟုတ် boxy ဖြစ်နေတဲ့ design ကြောင့်လားတော့မပြောတော့ဘူး Mi 11ထက်နည်းနည်းပိုလေးတယ်လို့ခံစားရတယ်လေးတယ်လို့ပြောတိုင်းမကောင်းတာမဟုတ်လက်ထဲမှာကန်ရတာပိုပြီးတော့စီးစီးပန်ပန်ရှိတယ်ဆိုတော့စိတ်ထဲမှာ quality ပိုကောင်းနေဆိုတဲ့ခံစားချက်မျိုးလေးပြီးတယ်အနောက်ဘက်ကဘေးပေါင်နဲ့မထိအောင်လို့ခုံးပေးထားတဲ့ glass curvature နဲ့အနေတော်ပဲလက်ထဲကိုဘယ်လိုပြောမလဲ aluminum frame စူးဝင်တာမျိုးမဖြစ်တော့ဘူးပေါ့နော်ပြီးတော့ဒေါင်လေးခုစလုံးမှာခုံးထားတဲ့အခုံးတွေကတော်တော်လေးတက်ရက်တဲ့အပြင်ခလုတ်တွေရဲ့ဒီ cutting တွေရောနှိပ်ရတဲ့ feeling ကြီးရရောတကယ် premium ဖြစ်တဲ့ flagship phone တစ်လုံးမှာရှိတဲ့အနေထားရှိရလို့ပြောလို့ရတယ် IP68 water resistant 50W wireless charging အဲ့လိုမျိုး premium feature တွေပါနေတာကလည်းမိုက်တယ် in display fingerprint scanner ကလည်းသုံးရတာတော်တော်လေးအဆင်ပြေတယ် speaker grill ကို sound wave ပုံစံဖောက်ပေးထားတာကလည်းအရင်တိုင်းပဲဒါပေမဲ့ stereo speaker အတွက်ကိုအပေါ်ချမ်းမှာနောက်ထပ် speaker grill မပါတော့ဘဲနဲ့သူ earpiece နဲ့တစ်ခါလေးလုပ်ပေးထားတယ် Harman Kardon branding မှာညာလည်းမပါတော့ဘူး earpiece speaker ပဲဆိုပေမဲ့သူကဘယ်ညာ sound separation ကညီတင်းတဲ့လောက်ညီတယ် bass stand တွေကတော့ output speaker အဓိကထွက်တာပေါ့နော်အပေါ်ဘက်က speaker က bass stand မထုတ်ပေးနိုင်ဘူးမထုတ်ပေးနိုင်တဲ့လောက်ပဲမထုတ်ပေးနိုင်တော့မဟုတ်ပါဘူးဒါပေမဲ့ဒီလိုမျိုးတစ်ဖက်ပိတ်ပြီးနားထောင်ကြည့်တာမျိုးမဟုတ်ရင်တော့သတိထားမိဖို့မလွယ်ဘူး overall sound quality ကခွတ်ထနေတော့မယ်ပေါင်တွေကဖြားတွေဘေးက taper edge လောက်ထားတယ် taper edge လောက်ထားတယ်ဆိုပေမဲ့ဒီနားလေးကတော့နည်းနည်းလေးအပြားလေးဒီ display ဘက်မှာလည်းတော်တော်လေး minimal ဖြစ်လာတယ် flagship phone တစ်လုံးနဲ့ပိုတူလာတယ်ပေါ့နော် camera bump ထားတဲ့ပုံစံတွေ Leica branding ထားတဲ့နေရာတွေသူအောက်ကစာသားတွေအစ professional post ဟန်လာရဆိုတဲ့ခံစားချက်မျိုးရတယ်ဆိုတော့ Xiaomi အနေနဲ့ဒါမျိုးတကယ် flagship level experience ရအောင်လို့လုပ်ပေးနိုင်တာက Mi 11တုန်းကလည်းရှင်းလိုက်လို့ရှိရင်တော်တော်ကြီးသိတာလာလားအနောက်ဘက်က glass back ကလက်ရဘလက်ဘွားနဲ့ဒီ fingerprint magnet ဖြစ်နေတာလွယ်ပေါ့နော် display ဘက်ကလည်း Mi 11ရဲ့ 6.8 inches curved display ကိုသေးလိုက်ပြီးတော့ 1440p စာ 1080p ပြောင်းလိုက်တယ် 1080p ဖြစ်သွားပေမဲ့သူ့ရဲ့ 6.36 inches ဆိုတဲ့compact မဖြစ်တဲ့ဖြစ် size မှာ pixel ရတော်တော်လေး crisp ဖြစ်နေတော့မယ် panel quality ကတော့ Mi 11တုန်းကထက်တိတိကျကျတိုးတက်လာတယ်လို့တော့မခံစားရဘူး peak brightness မှာ1900 nits အထိရတာလို့ပဲတိုးတက်လာတယ်အဲ့ဒါလည်း HDR content တွေကြည့်မှအဲ့လိုမဟုတ်ရင်နေအောက်ထဲမှာဖုန်းသုံးနေမှပဲသိတာမဲ့အနေထားမျိုးပေါ့နော်ပြီးတော့ဒီ Samsung တို့ Apple တို့ရဲ့ flagship display တွေနဲ့ကွာတဲ့ channel တစ်ခုကသူက LTPO display မဟုတ်ဘူး LTPO display ဆိုတာက1 to 120 Hz ကိုဒီ dynamically adjust လုပ်ပေးနိုင်တယ်ပေါ့နော်အဲ့ဒါမျိုးမလုပ်ပေးနိုင်ဘူး refresh rate ကို dynamic ထားရင်တော့မှသူက120 90 60အဲ့3ခုပဲသူ adjust လုပ်ပေးနိုင်တယ်ဒါက battery life မှာအနည်းနဲ့အများတော့တော့ထိခိုက်လိမ့်မယ်ပေါ့နော်ဘာပဲဖြစ်ဖြစ်သူ့ရဲ့ display က color တွေ contrast တွေ viewing angle တွေအဲ့ဒါတွေမှာအပြည့်ပြောစရာမရှိဘူး content consumption ဘိုင်းအတွက်ကိုတော်တော်လေးကောင်းတဲ့ display တစ်ခုဖြစ်နေတော့မယ် performance ကတော့ Snapdragon 8 Gen 2ဆိုတော့အများကြီးပြောစရာမလိုဘူးလို့ထင်တယ်လက်ရှိမှာအကောင်းဆုံး Android SoC performance ဘိုင်းမှာရော efficiency ဘိုင်းမှာရောတော်တော်လေးကိုကြမ်းထွက်နေတဲ့ကောင်ဆိုဘာပဲလုပ်
လျင်မြန်တွက်လက်နေမှာပေါ့နော်အရင်တုန်းက Agent 2အကြောင်းတွေကိုပြောခဲ့သလိုမျိုးပဲတချို့ game တွေမှာ setting အမြင့်ဆုံးတွေမပွင့်သေးတာပဲရှိမယ်အချိန်တစ်ခုကြာလာရင်တော့ဒါပွင့်လာလိမ့်မယ်တခုရှိတာကဖုန်းရဲ့ဒီ daily test တွေပုံမှန် game တွေမှာတော်ရုံမပူပေမဲ့ဖုန်းပူလာရင်တော့သူပူတဲ့ပုံစံတော်တော်ဆိုးတယ် wireless stresses ကိုစမ်းကြည့်တဲ့အချိန်မှာဖုန်းပူလာတဲ့ပုံစံကဘေးပေါင်တွေရောဖုန်းနောက်ကျောတွေရောလက်ထဲမှာကင်လို့အဆင်မပြေရလောက်အောင်ပူတက်လာတာဒီနွေရာသီအပူနဲ့ဒီ intensive ဖြစ်တဲ့ Genshin Impact လို game မျိုးတွေ PUBG ကို higher setting နဲ့ထားဆော်တာမျိုးတွေက cover မတက်ထိုင်ရင်လက်ကညှော်နဲ့တောင်ထွက်လာနိုင်ရည်ရှိတယ်တခြားဖုန်းတွေကပူလာလို့ရှိရင် performance ကျတာကို view ဆက်ရတာဗျာဒီဖုန်းမှာကျတော့ performance ကျတာမကျတာတဲ့လက်ပူတာကို view ဆက်ရတာဆိုတော့ဒါလေးတော့နည်းနည်းသတိထားရမယ်ပေါ့နော် stress test result အရာတော့သူ့ရဲ့ thermal cooling ကတော်တော်လေးကောင်းတယ် S23 Ultra လောက်တော့မှ performance မကျသွားဘူးအခုလောလောဆယ်ဘယ် game တွေမှာဘယ် setting နဲ့ရနိုင်ပြီလဲဆိုတာကိုတော့ကျွန်တော်ဒီမှာပြပေးထားတယ် Okay camera ဘက်ကိုဆက်မယ် CRE Leica နဲ့ collaboration လုပ်ထားတယ်ဆိုတော့ထုံးစံတိုင်းပဲ Leica color တွေရမယ် Leica vibrant mode ကဒီအရောင်နည်းနည်းပို့ပြီးတော့စိုးမယ် Leica authentic mode ကကျတော့ natural sunset ဘက်ကိုရောက်တယ်အဲ့ဒါမှမကျင်တဲ့သေးဘူးဆိုရင် filter တွေမှာအခုပြထားသလိုမျိုး Leica VIV vivid ပေါ့နော် Leica NET natural Leica BWHD KC64 V250 H400 FC400 အဲ့လို filter တွေထပ်အုပ်ပြီးတော့ကိုကြိုက်တဲ့ look ကိုရအောင်ဖန်တီးလို့ရတယ်ဒါကတကယ်တမ်းကတော့ edit လုပ်တဲ့သူအတွက်ကတော့ Lightroom နဲ့မှ edit လုပ်လို့ရတယ်ဆိုပေမဲ့ mobile photography အတွက်ကဒါမျိုးပါတာပိုလွယ်တာပေါ့ဗျာသူရဲ့ main camera က50 megapixel IMX 800 sensor ကိုသုံးထားတယ် OIS လည်းပါတယ်ဆိုတော့ quality တော်တော်ကောင်းတဲ့ပုံတွေထွက်တယ်တခုလေးအားမရတာတော့ရှိတယ်ညဘက်တော်တော်မှောင်တဲ့အချိန်မျိုးမှာရိုက်လို့ရှိရင် auto focus ကကောင်းကောင်းလုပ်မလို့လုံးဝ blur ဖြစ်နေတဲ့ပုံစံမျိုးကြီးထွက်လာတယ်ပြီးတော့ night mode မှာ natural sun နဲ့ contrast နည်းနည်းပိုကောင်းတဲ့ look ထက်မလင်းလင်းအောင်ဆွဲတင်ထားတဲ့ပုံစံဖြစ်နေတော့မယ်တေယိုဖုန်းဆန်နေတော့မယ်ပေါ့နော်ကိုရိုက်ချင်တဲ့ object ကလှုပ်မနေဘူးအချိန်ရတယ်ဆိုလို့ရှိရင်မန်ညင်မုန်းနဲ့ကိုယ့်ဘာသာကိုချိန်ရိုက်လိုက်တာသူ့ရဲ့ AI ထက်အများကြီးပိုကောင်းလိမ့်မယ် raw နဲ့လည်းရိုက်လို့ရတယ်ဆိုတော့ promote ကောင်းကောင်းရိုက်တတ်မယ်ဆိုလို့ရှိရင်ဒီ camera နဲ့အများကြီးလှုပ်လို့ကင်လို့ရတယ်သဘောကျတဲ့အချက်ဆိုလို့ရှိရင်တော့ portrait mode မှာတော့ focal length ပေါ်မှာမူတည်ပြီးတော့ main camera နဲ့ telephoto camera နဲ့ကိုပြောင်းရိုက်တဲ့အချက် 35mm နဲ့ 50mm အထိကို main camera နဲ့ရိုက်တယ် 75mm portrait နဲ့ 90mm portrait ကို telephoto နဲ့ရိုက်တယ်ဆိုတော့ကိုရွေးတဲ့ mode ပေါ်မှာမူတည်ပြီးတော့ဒီလိုမျိုးလေးတွေထွက်တယ်ပေါ့နော်သူ့မှာပါတဲ့10 megapixel telephoto lens ကဒီ Samsung S22 တို့ S23 တို့မှာသုံးထားတဲ့ S5K 3K1 ဆိုတဲ့ sensor ပဲဆိုတော့ 3.2x optical zoom ရတယ်ပေါ့နော် OIS လည်းပါတယ်ညာဘက်ဒီမှာတော့ထုံးစံတိုင်းပဲဒီလိုမျိုးနည်းနည်းလေး soft ဖြစ်တဲ့ပုံစံတွေထွက်တယ်ဒါပေမဲ့ overall မှာ color consistent ဖြစ်တယ်တော်တော်လေးလည်းသုံးလို့ကောင်းတယ်သတိထားရမှာက camera menu မှာပါတဲ့ 2x က main camera ကိုပဲ crop လုပ်ထားတာဒီ 3.2 ကမှ telephoto နဲ့ရိုက်ထားတဲ့ optical zoom iPhone တွေမှာလိုမျိုးပဲပေါ့နော်နောက်တစ်ခုကကျတော့12 megapixel ultra wide lens ဒီ day တွေ sharpness တွေတော်တော်အဆင်ပြေတယ် color ကလည်း consistent ဖြစ်တဲ့လောက်ဖြစ်တယ်ဆိုတော့ဒီလိုပုံစံမျိုးလေးတွေထွက်တယ်ပေါ့နော်တခုသတိထားမိတာကဒီမှာ macro mode မပါဘူးဒါပေမဲ့အလင်းရောင်ကောင်းကောင်းအောက်မှာဆိုလို့ရှိရင် main camera ကို50 megapixel ထား macro ပုံစံမျိုးနီးကပ်ရိုက်လေအဆင်တော့ပြေပါတယ် selfie camera ကကျတော့သူက32 megapixel sensor တချို့ဖုန်းတွေမှာလိုမျိုးဖြူဖက်ဖြူရောဖြစ်နေတာမျိုးမဟုတ်ဘဲနဲ့သူက skin tone ကိုတော်တော်လေးထိမ့်ပေးထားနိုင်တယ်ပြီးတော့ထူးခြားတာကဒီ32 megapixel က pixel binning ဘာညာမလုပ်ထားဘဲနဲ့တကယ်32 megapixel ရော့ in ဆိုပြီးထွက်လာတာဆိုတော့ဒီ data တွေကတော့တော်တော်လေးကောင်းတယ် file size တွေတော်တော်ကြီးတာပေါ့နော်ဆိုတော့ overall မှာ Mi 30မှာထည့်ပေးထားတဲ့ lens တွေနဲ့ camera quality တွေကလုံးဝ flagship level လို့ပြောလို့ရတယ်ဒါပေမဲ့ S23 Ultra တို့ level မျိုးတော့လည်းမဟုတ်ပြန်ဘူးတချို့နေရာတွေမှာ hit or miss တွေဖြစ်နေသေးတယ်အဓိကတော့ software improvement ဘိုင်းမှာလိုအပ်နေသေးတာလို့ထင်တယ်ပြီးတော့ camera menu တွေကမလိုအပ်ဘဲနဲ့ရှုပ်ထွေးလွန်းနေတယ်ပေါ့နော်ကျန်တဲ့ battery ဘိုင်းတွေ fast charging ဘိုင်းတွေကတော့အများကြီးပြောစရာမရှိဘူး4500 mAh ပါတဲ့ဖုန်းတစ်လုံးနဲ့မှာအားခံတဲ့ထဲမှာပါတယ် Snapdragon 8 Gen 2ကြောင့်လည်းပါလိမ့်မယ်ဒီနေ့တာကို screen on time 10 နာရီကျော်လောက်နဲ့ကောင်းကောင်းသုံးလို့ရတယ်အားပြန်သွင်းမှုကလည်းသူက67 watt fast charging ရော50 watt wireless fast charging ရောပါတယ်မိနစ်40အတွင်းမှာအားပြန်ပြည့်တယ်ဆိုတော့ battery life ရော charging speed ရောအားရစရာပဲဆိုတော့ကဲအဆုံးသတ်ပြောမယ်Mi 13ကဘယ်လိုနေလဲကျွန်တော်တို့ကတော့18သိန်းနာကတ်နေတဲ့ဈေးမျိုးမှာဒီဖုန်းကတခြား flagship ဖုန်းတော်တော်များများနဲ့ရှင်လို့ရတယ်သိန်း20အောက် iPhone 12ဆိုဖုန်းမျိုးပဲဖြစ်ဖြစ်20ကျော်တဲ့ iPhone 13လိုမျိုးပဲဖြစ်ဖြစ် hardware ဘိုင်းမှာဒီဖုန်းနဲ့အများကြီးမကွာဘူး Mi 13ကတော့ပိုကောင်းနေတာလေးတွေရှိတယ်ပေါ့နော် OnePlus ကလည်းအခုနောက်ပိုင်းမှာရန်ကြီးမမိုက်နေတော့ဘူး Samsung ကြပြန်တော့လည်းဘာမှတိတ်မဟုတ်တဲ့ A73 တောင်မှ18သိန်းနာကတ်တယ်ဆိုတော့ဒီဖုန်းကတကယ်ပဲလက်ရှိမြန်မာပြည်ကိုဝင်နေတဲ့ flagship ဈေးကွက်မှာ price to performance ကောင်းကောင်း flagship Samsung ဖြစ်နေတဲ့တစ်ခုတည်းသောဘယင်လို့ပြောလို့ရတယ်ပြန်စဉ်းစားကြည့်ရရင်အနူတော့ကလူကြောဖြစ်နေတာကွာပြီးတော့ဒီ Mi 13မှာပါလာတဲ့ MIUI 14ကတော်တော်လေးတိုးတက်လာတယ်
အရင်ကထက်အများကြီး clean looking ဖြစ်သွားတယ် card ပုံစံ element တွေသုံးလာတာလည်းမိုက်တယ်ပြီးတော့သူ့မှာပါလာတဲ့ haptic ကလည်းတော်တော်လေးကို crisp ဖြစ်တယ် accurate လည်းဖြစ်တယ်ဆိုတော့330နားကတ်နေတဲ့ Anthony 3နဲ့ရှင်တော့မှ display နည်းနည်း software experience နည်းနည်းပါးလေးနဲ့ camera consistency ဘိုင်းလောက်နည်းနည်းလေးမှာပဲကွာတော့မှာဆိုတော့ Mi 13ကသူ့ဈေးနေရမှာတော်တော်လေးတန်တယ်တချို့တွေမေးသလိုမျိုး3သိန်း4သိန်းလောက်နေတဲ့ထပ်ဆိုင်ပြီးတော့ iPhone 13ဝယ်ရမလားဆိုတဲ့မေးခွန်းကတော့ဒါစဉ်းစားကြရရှိတယ်ကျွန်တော်တို့အနေနဲ့ကလည်းသုံးတဲ့သူပေါ်မှာမူတည်တယ် Apples to Apples comparison မဟုတ်ဘူးဗျာသိလား iOS to Android comparison ဆိုတာနည်းနည်းလေးဖြေရခက်တယ်တေချာတစ်ခုကတော့ခမားက Android သုံးလို့ကိစ္စမရှိဘူး Xiaomi fan လည်းဖြစ်မယ် compact sensor flagship phone တစ်လုံးကိုဈေးသက်သာတာရှာနေတယ်ဆိုလို့ရှိရင်ဈေးသက်သာတာဆိုတာလုံးဝသက်သာတာပြောတာမဟုတ်ဘူး flagship အနေနဲ့သက်သာတာပြောတာပြန်ပြောရသေးတယ်ပြီးတော့ MIUI မှာတွေးတတ်တဲ့ issue လေးတွေကိုလည်းတိတ် queue မဆိုင်ဘူး user experience ကလည်းအရင်ကြီး flawless ဖြစ်နေဖို့မလိုဘူးဆိုရင် Mi 13ကတော်တော်လေးကိုမိုက်တဲ့ထဲမှာပါတယ်ဆိုတော့ခင်ဗျားတို့ရော Mi 13လေးကိုဘယ်လိုမြင်လဲခင်ဗျားတို့သာဆိုလို့ရှိရင်အဲ့ဒီဈေးနဲ့မှာအဲ့ဒီဖုန်းကိုဝယ်မလားဒါမှမဟုတ်တခြားဖုန်းဘယ်ဟာတွေကိုကြီးပြစ်လိုက်မယ်လို့ထင်လဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းသွားလို့ရပါတယ် okay နောက်နေ့မှတွေ့တော့